ဆရာမမင်္ဂလာပါခင်ဗျာမင်္ဂလာပါသားရေဟုတ်ကဲ့အင်္ဂါသားသမီးများအတွက်2026ခုနှစ်ဇန်နဝါရီလ30ရက်နေ့မှဖေဖော်ဝါရီလ15ရက်နေ့အတွင်းကြုံဆုံရနိုင်တဲ့ကံကြမ္မာလေးပြောင်းလဲတွေဟောပေးပါဦးခင်ဗျာအင်္ဂါသားသမီးများမင်္ဂလာပါအင်္ဂါသားသမီးများအတွက်စီးပွားရေးနဲ့အလုပ်ကိုင်ကိုဟောပေးရမယ်ဆိုရင်မိမိကိစ္စမိသားစုကိစ္စထက်အပြင်မိတ်ဆွေကိစ္စတွေကိုအချိန်ပေးနေရတတ်ပါတယ်ဖောင်စည်းရင်ရေငတ်ဆိုးသလိုလုံနေရပြီးအဖက်မတင်တာမျိုးလေးတွေကြုံတွေ့နေရတတ်ပါတယ်တွေးဝေးမနေပါနဲ့လုပ်ရမယ့်အရာကိုသာပြုလုပ်ပါတွေးတောမနေပါနဲ့ငွေချီနှစ်ချောင်းကြောက်ဝင်လာတတ်ပါတယ်အဝေးရောက်နေတဲ့နိုင်ငံခြားပတ်သက်တဲ့သူတွေနိုင်ငံခြားကိုသွားမဲ့သူတွေအကျိုးပေးအောင်မြင်ပါတယ်အဆက်အသွယ်ကောင်းတွေရမယ်ငွေမပို့သေးတဲ့လူတွေငွေပို့ပေးပါလိမ့်မယ်အဆအရာရာနေရေးထိုင်ရေးသွားလာရေးတွေကောင်းမွန်ပါတယ်ငွေကားကြောက်မြက်ရတနာရောင်းဝယ်ရေးတွေအထူးကောင်းမွန်ပါတယ်အင်္ဂါသားသမီးများအတွက်အချီရေးကိုပြောရမယ်ဆိုရင်ချစ်သူနှစ်ဦးပျော်ရွှင်သောဘဝကြီးကိုပိုင်ဆိုင်ပါလိမ့်မယ်အိမ်တော်ရေးကိုပြောရမယ်ဆိုရင်သူများစကားမယုံမိပါစေနဲ့လို့သူများစကားယုံလိုက်တယ်ဆိုရင်တော့အခက်ခဲလေးတွေကြုံတွေ့တတ်ပါတယ်မိမိရဲ့အိမ်တော်ဘက်ကိုယုံကြည်ပြီးတာယာသောအိမ်တော်ရေးကိုဖန်တီးလိုက်ပါကျမ်းမာရေးကိုပြောရမယ်ဆိုရင်ကျမ်းမာရေးဟာအာယုံကြောအကျော်ဥမာကြီးနဲ့ပတ်သက်တာရင်ကျက်တာရင်ပြည့်တာရင်ကဲတာဒါမျိုးလေးတွေဖြစ်တတ်တယ်ရေချိုးလဲမှားတတ်တယ်ဂရုစိုက်ပေးပါတကယ်လို့များကျမ်းမာရေးလေးဖြစ်မယ်ဆိုရင်တန်ဃာတော်တစ်ပါးပါးကိုလက်ဖက်ကလေးလူချင်းဖြင့်မိမိလိုရာစုကိုတောင်းလိုက်ပါဟုတ်ကဲ့ကံရရဲ့ထောက်ပံ့လေးပုံမွေးရရှိစေဖို့အတွက်ဆောင်းရှောင်းရည်ရလေးနဲ့တောင်းဆိုထားရတဲ့ပညာရေးနဲ့ဒီဝါဒနာရှင်တွေအတွက်အကျိုးပေးနာမည်လေးလည်းပြောပေးပါဦးခင်ဗျာဒီဝါဒနာရှင်များအတွက်ကတော့အလူမင်္ဂလာနမိတ်ကလေးများမြင်ရင်4-3ဆိုသောကဏ္ဍကိုမိမိလိုရာသုံးလိုက်ပါအစိမ်းရောင်ကိုရှောင်းမှနသားရောင်လေးကိုဝစ်ဆင်ခြင်းဖြင့်မိမိရဲ့ကံအားထောက်ပံ့မှုကိုရပါလိမ့်မယ်ပညာရေးကိုပြောရမယ်ဆိုရင်တော့ပညာရေးမှာ12တန်းကျောင်းသားများအတွက်ဆရာမအဓိကဒီအပတ်ကနေစပြီးရှေ့ပတ်ဒီမှာပါပြောပေးသွားမှာပါရူပဗေဒဘာသာရပ်ကိုအားဖြည့်ပေးပါကလေးတွေရေချိုးတာတတိထားပေးပါမနေ့တစ်ခါညတစ်ခါခမွန်းကြီး10ပါးကိုအပြစ်တွေရှိရင်ခွင့်လွှတ်ပေးပါလို့ဥတိုက်ပေးပါမမေ့ပါနဲ့နော်မကောင်းတာတွေဖယ်ပြီးကောင်းတာတွေဖြစ်ဖို့အတွက်ကောင်းတာတွေရရှိဖို့အတွက်ရရပေးရမယ်ဆိုရင်အင်္ဂမြတ်စွာဘုရားရှင်ကိုရမြတ်ကြီးမှာနွားနုတို့မဟုတ်ဒိန်ရင်ကတ်လူချင်းဖြစ်ဂုံတော်9ပါးပရိစိတ်ပေးပါဂုံတော်9ပါးကို9ဘတ်ပရိစိတ်ချင်းဖြင့်မိမိလူရာစုကိုတောင်းလိုက်ပါအင်္ဂါသားသမီးများအတွက်ဆရာမဟောပြောပေးသောဟောချက်များထဲမှာမကောင်းသောဟောချက်တို့သည်တက်တက်ဆင်းအောင်လွဲပါစေသာကောင်းသောဟောချက်တို့သည်တိကျမှန်ကန်ခံစားစံစားနိုင်ပါစေသာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာအင်္ဂါသားသမီးအားလုံးလည်းဆရာမဟောပြောပေးသွားတဲ့ဆောင်းရှောင်းလေးကိုမှတ်မိရမယ်လို့ထင်ပါတယ်ခင်ဗျာအားလုံးပဲကံရရဲ့ထောက်ပံ့လေးရရှိနိုင်ကြပါစေခင်ဗျာ